မန္တလေးတိုင်းဒေသကြီးငန်းစွန်မြို့နယ်ကမြို့သားဆက်မှုဥယျာဉ်မြို့တော်မှာလျှက်စစ်က EV ထုတ်လုပ်တဲ့စက်ရုံတွေတိစောက်ဖို့ဆွေးနွေးမှုတွေပြုလုပ်နေပြီလို့မန္တလေးမြို့သား Industrial Development Public Company Limited ကနေသိရပါတယ်။အခုဆိုရင် EV ကထုတ်လုပ်တဲ့စက်ရုံတွေနဲ့လဲဆွေးနွေးညှိနှိုင်းနေပါတယ်လို့ MMID မှစီမံအုပ်ချုပ်မှုဒါရိုက်တာကပြောပါတယ်။မြို့သားဆက်မှုဥယျာဉ်မြို့တော်စီမံကိန်းကိုမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့နဲ့မန္တလေးမြို့သား Industrial Development Public Company Limited တို့အကျိုးတူပူးပေါင်းဆောင်ရွက်နေတာပါ။လက်ရှိအချိန်ထိဆက်မှုဥယျာဉ်စီမံကိန်းအတွင်းနိုင်ငံပေါင်း9နိုင်ငံကနေရင်းနှီးမြှုပ်နှံပြီးစက်ရုံ20ကျော်ဖွင့်လှစ်လုပ်ကိုင်နေပါတယ်။ဆက်မှုဥယျာဉ်အတွင်းတံမိုးမြင့်စိုက်ပျိုးရေးထုတ်ကုန်စက်ရုံ၊ Biscuit မုတ်ထုတ်စက်ရုံ၊တိရစ္ဆာန်အစာထုတ်စက်ရုံ၊မော်တော်ယာဉ်တက်ဆင်ထုတ်လုပ်တဲ့စက်ရုံအစရှိတဲ့စက်ရုံတွေရှိပါတယ်။မြို့သားဆက်မှုဥယျာဉ်မြို့တော်ကိုစီမံခန့်ခွဲခွင့်ရရှိထားတဲ့ MMID အများပိုင်ကုမ္ပဏီရဲ့ပြောပြချက်အရ2025ခုနှစ်မှာစက်ရုံ23ရုံထပ်တိုးလာဖို့ရှိနေပြီးလက်ရှိမှာစက်ရုံတည်ဆောက်ရေးလုပ်ငန်းတွေဆောင်ရွက်နေပြီလို့သိရှိရကြောင်းပါခင်ဗျာ။